မင်္ဂလာပါဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်အိတ်ဆဲမှာအလွယ်တကူနာမည်ကိုရှာတာနော်အဲတခုခုကိုရှာတာပေါ့နော်ရှာတဲ့ခါမှာအလွယ်တကူရှာလို့ရတယ် function လေးတခုကြောင့်ပြပြခြင်းပါလေ file ဆိုတဲ့ function လေးပါ okay ကျွန်တော်ကတော့တိတ်မျိုးပါကျွန်တော်ဒီ C2 computer center မှာ SCCI စီအမ်ပိုင်းနဲ့အိတ်ဆဲပိုင်းကိုအဓိကသင်ကြားပါတယ်ကိုရဆောဒီနေ့ကျွန်တော်ပြောချင်တဲ့သင်ခန်းစာလေးစာကြည့်လိုက်အောင်ကျွန်တော်ဒီမှာ exercise လေးတွေအများကြီးရှိတယ်ပေါ့နော် exercise ဘယ်နှခုတောင်ရှိလဲဆိုရင်တက်ကတလုံးမှာကျွန်တော်19ထီအောင်ရှိပါတယ် exercise 19 exercise 19ခုထဲမှာကျွန်တော်နာမည်တခုလိုက်ရှာချင်တာဘာနာမည်လဲဆိုတော့ကျွန်တော်ကအောင်အောင်ဆိုတဲ့နာမည်လေးပါ AUNG အောင် AUNG အောင်အောင်အောင်ဆိုတဲ့နာမည်လေးကျွန်တော်ရှာချင်တာဟုတ်ရှာရဲဆိုရင်ကျွန်တော်ကဘာနဲ့ရှာရဲဆိုရင် file နဲ့ရှာပါ file ဒီဘယ်နာမှာရှိလဲဆိုရင်ပုံနေကslash file နဲ့ကဒီ file လေးပါဟုတ်ပါလေကျွန်တော်ဒီ file လေးပါ file wrapper နဲ့သူ့ရမှာ shortcut ကတော့ကျွန်တော်ဗာလဲဆိုရင် control နဲ့ f နဲ့တွဲနေပါလေ control f အဲ့တော့ control f ကဘယ်လိုနှိပ်လို့ရလဲဆိုတော့ကျွန်တော်တို့က keyboard ကတိတ်မကောင်းဖြစ်နေပါဒါ control နဲ့ f နဲ့တွဲနေရပါတယ်အဲ့တော့ ctr ပေါ့နော် ctrabang f city อ่ะเนาะ control key เนี่ย f key เนี่ยတွဲနေရပါတယ်။ဟုတ်ရတော့ကျွန်တော် control နဲ့ f နဲ့တွဲနေလိုက်မယ်။ find ဆိုပေါ်လေးကြာလာတယ်။ကျွန်တော်ရှာခြင်းနဲ့စလုံးလေးကိုရိုက်ထည့်လိုက်ပါ။ a u n g အောင်စလုံးမောင်းမှန်မို့လို့ပါတယ်။အကြည့်သေးမလိုပါဘူး။ပြဿနာမရှိပါဘူး။သူကရှာနိုင်ပါလား။အဲဆိုရင်ရိုက်ထည့်လိုက်ပြကျွန်တော်ဘာလို့ပြောလဲဆိုရင် find ဆိုတာလေ find over နေနေ findness ပဲနေနေပါ။ဟုတ်ပြီနော်။အခုကျွန်တော်အောင်ဆွဲနာမည်လေးရှာမယ်။ control f a u n g အောင်ရှာလို့မတွေ့ဘာလို့ရှာလို့မတွေ့အောင်သူဒီရှီတန်းမှာမရှိတော့ exercise 60ဆိုတဲ့စီတန်းမှာဒီ16တန်းမှာမရှိတော့ဘူးနောက်လုပ်ငန်းမှာဆိုလဲထားတော့ January February March April May June July ဆိုပြကျွန်တော် December လေးရောက်17လလုံးဒီ workbook တစ်ခုထဲမှာကျွန်တော်ရှီတွေဆောက်ပြီးတော့ရိုက်ထားမယ်အဲ့မှာကျွေးလာဆက်တယ်သူမဟုတ်ဈေးလာချီတယ်အဲ့ခါမှာသူ့ရမနာမည်ကျွန်တော်ရှာမယ် January ထဲမှာလား February ထဲမှာလား March ထဲမှာလားအဲ့လိုမျိုးဆိုရင်တော့ရှာတာခက်တယ်ပေါ့ဗျာအဲ့တော့တကူချင်းလိုက်ရှာနေပါအခုဆိုကျွန်တော်အောင်တက်ကိုရေးဒီမှာမတွေ့ဘူးမတွေ့ဘူးဆိုတော့နောက်တနည်းရသွားမယ်ကျွန်တော်လိုက်ရှာမယ်နောက်တနည်းရသွားမယ်ကျွန်တော်ရှာလည်းမတွေ့ဘူးဟုတ်အဲ့လိုမျိုးရှာနေတော့မတွေ့ပါမို့တော့အဲ့တည်းကျွန်တော်ရှီမန်းတော့တည်တယ်ဘယ်သားမှဘယ်ရှီထဲမှာရှီမန်းမတီးတော့ဘူးဆိုရင်ကျွန်တော်တော့ file replay ကိုကျွန်တော်ကပို့ပြီးတော့ active ဖြစ်အောင်ပို့ပြီးတော့ဗောနော်ဟိုပို့ပြီးတော့ effective ဖြစ်အောင်လုပ်မယ်ဘယ်ကောင်းလဲတော့ဆိုရင် option မှာကျွန်တော်သွားချိန်ပါ option ဟိုပါလေကျွန်တော် option လေးမှာသွားချိန်မယ်within မှာကျွန်တော်ဘာလို့ပြောမှာဆိုရင် sheet လို့ဖြစ်နေမှာအဲကြောင့်သွား sheet တစ်ခုချင်းပဲရှာနိုင်တယ်ကျွန်တော်ဘာနဲ့သုံးမှာဆိုရင် webbook နဲ့သုံးလိုက်မယ် sheet စာပါသုံးမှာဆိုရင် webbook webbook တစ်ခုလုံးကိုရှာလိုက်လို့ပြောလိုက်တာအောင်အောင်ဘယ်နှမှာရှိ sheet တစ်မြောက်အောင်အောင်လေးအကုန်ရှာပြီလို့ပြောလိုက်တာပေါ့ဟုတ်တယ်အဲကျွန်တော် file ကိုပြောလိုက်မယ်ဟောအောင်ရှင်းနေရောက်သွားပြီဘယ်နှခုတောင်တွေ့တယ်ဆိုသူ16ခုတောင်တွေ့ပါတယ်တွေ့တဲ့ဥစ္စာကြီးပြောထားတယ်အောင်ဘယ်နှမှာရှိလဲဟော exercise တန်းမှာတစ်ခုရှိရဲ try မှာတစ်ခုရှိရဲအဲ try မှာဆိုအများကြီးရှိအောင်ကြရင် 3080 ဆိုပြီးတော့အကျွန်တော်တွဲရအောင်သွားချင်တာဆိုရင်တော့တွဲရို့သွားလိုက်ဟော A site တွဲရို့ရောက်သွားအပြရားဆိုကျွန်တော်ပြောချင်တာက file replay လို့ချင်း control f ကိုနှိပ်ပါတယ် control f အောင်အောင်လို့ရှာချင်တဲ့အောင်အောင်လို့ကိုရှာချင်တဲ့နာမည်လေးစလုံးပေါင်းမှန်မှုပဲလိုပါတယ်အကြည့်သေးပြဿနာမရှိပါဘူးဟောပြရားပြောချင်ကျွန်တော်ပို့ပြီးပြအောင်ဘာလဲမသိရင် option လေးမှာဖြတ်ပြီးတော့ within မှာ webbook နဲ့ထားပြီးတော့ရှာပါဒါဆိုရင်ကိုယ်တော်မှာရှာခြင်းနဲ့ဒီလူနာမည်ကိုပေါင်းဆိုရင်အမြန်ဆုံးရှာတွေ့နိုင်ပါလေ။ဘယ်ရှိရဲ့ပါရှိရဲ့သူရှာနိုင်ပါလေ။အစီအပြေမဲ့လုပ်ထင်ပါတယ်။အသုံးဝင်မဲ့လို့လည်းထင်ပါတယ်။တကယ်လို့မိစ္ဆာအနေနဲ့ဒီဥစ္စာလေးကအသုံးဝင်နေသူများရဲ့လည်းဒီလို Excel လေးသုံးဖို့လိုအပ်မယ်လို့ထင်နေဆိုရင်မိစ္ဆာတကယ်ချင်းကိုလည်းပြောပြပေးပါဦး။ကျေးဇူးတင်ပါတယ်။